မင်္ဂလာပါဆရာကြီးမြတ်တန်းတင်းရဲ့ဝတ္ထုတို့ပေါင်းချုပ်တစ်ထဲကအမျက်အစွန်းဆိုတဲ့ဝတ္ထုတို့လေးကိုဖတ်ပြပေးသွားမှာပါ။စိုင်းတွေဖြတ်ထားသဖြင့်ဘန်ဆိုရန်ပလက်ဖောင်းတို့သည်ဟာလာဟင်းလင်းနှင့်ဖြစ်လျက်ရှိလေသည်။လာဘူးသည်အုံနယံကိုမီရင်ဆေးလိပ်ကိုအားရပါရဖွာလိုက်သည်။အနောက်မှညနေခင်းဤပူပြင်းသောနေအောင်သည်သူ့မျက်နာပေါ်သို့တဲ့တဲ့ထိုးထားလေသည်။သူရှိတွင်စာအုပ်များပြန့်ကျဲနေသည်ခဏခဏလာ၍မှွေနောက်သွားကြသောစာအုပ်ဝယ်သူတို့ကြောင့်စာအုပ်များမှာလမ်းဘေးပလက်ဖောင်းပေါ်တွင်ဖျို့ဖျဲဖြစ်ကျင်တိုင်းဖြစ်နေသည်ဒီလိုပြန့်ကျဲနေသောစာအုပ်တို့ကိုနေ့စဉ်တစ်ခါလည်းမဟုတ်နှစ်ခါလည်းမဟုတ်ပြန်၍စီရသည်မှာလဲကြာတော့စိတ်မရှိနိုင်တော့ကြီးယခုမူသူ့အသက်မှာ50ကျော်လေးပြီသူ့အသက်15နှစ်အရွယ်တွင်သူ့အမေဆုံးခဲ့လေသည်သူ့အမေမှာဘင်္ဂလားတွင်ဆုံးခဲ့၍သူ့အဖေသည်တားလူမမယ်နှင့်မြမပြည်သို့ရောက်လာခဲ့၏တညာလုံးတိတ်ဆိတ်လျက်ရှိစဉ်ဂျိုးဂရင်မော်တွင်တမာကူအိုးကိုရှူကာညညထ၍တန်ချောင်းခောက်ရသည့်အရာသာကောင်းငင်မှမိတ်တုတ်မိတ်တုတ်လက်နေသောကျဲရို့ကိုကြည့်ရင်သူ့အမေနှင့်ငယ်စဉ်ကနေခဲ့ရသည့်ဘင်္ဂလားပြည်ကိုအောင်မေလွှမ်းဆွရသည့်အရာသာကိုသူနှစ်ချိုက်ခဲ့မိသည်လာဘူးသည်ဘယာကျော်တေဦးကိုပခုံးတွင်ထဘိုးနှင့်ထန်းကာရန်ကုန်မြို့၏လမ်းတကာကိုရှောက်ရောက်ခဲ့၏ထိုစဉ်တုန်းကလည်းသူ့အဖို့မူတေဦးထဲသို့ဆင်းသွားသောဘယာကျော်လုံးလေးတွေကိုသာကဘာကြီးဟုထင်ခဲ့သည်ရောက်စားကမူမြမပြည်တွင်သူအတော်နေရခက်သည်ဟုအောင်မေမိသည်မြမတွေ့တိုင်းအကိုဟုခေါ်ရအောင်စကားတင်ရသည်မှာသူ့အဖို့တော်တော်ခက်သည်နောက်ပြီးဘုရားကျော်ကိုမြမလိုနားလဲအောင်អော်ရသည်မှာတော်တော်ပင်စိတ်ပြည့်စရာကောင်းသည်သူနားလဲသည်မှာသူတို့ဘာသာစကားမှလွဲ၍ဘာမှနားမလဲအစကတော့ဆက်လို့ခေါ်ရသည်နောက်လန်ချကလားတွေဘေးကိုဘေးကိုဟုអော်သည်ကိုအားကြလာတော့အခါသူ့အဖေထံတွင်မြမစကားကိုပြောကြည့်သည်မြမကလေးတွေတွေ့တိုင်းမြမလိုမပြောတဲ့ပြောတဲ့နဲ့ပြောသည်ဒီအခါတုန်းကမြမကလေးတွေကသူ့ကိုလောင်ပြောင်ကြသည်ကိုလည်းအမှတ်ရလေသည်နောက်ကြတော့မြမပြီးမှသူပြောလာလေသည်မြမထမင်းကိုစား၍မြမပြီးတွင်ခေါင်းချလိုသည်ကဘာစစ်ဖြစ်သောအခါသူ့အဖေဒရဝံဆောင်သောအလုပ်ရုံမှမန်နေဂျာနှင့်အလုပ်ရှင်တို့အိန္ဒိယသို့လေယာဉ်မြန်ဖြင့်ပြေးကြသည်ထိုအချိန်တွင်လာဘူးသည်အသက်40ကျော်လေပြီသူ့ဖေသည်အသက်80ပင်ရှိလေပြီသူတို့တားအဖနှင့်သူ့မိမသည်ကိုပိုင်ရင်ဖြင့်ပန်းတောင်းတောင်ကုတ်ကိုဖြတ်၍ပြေးကြလေသည်သို့သောသူ့ဖေမှာတောင်ကုတ်မရောက်ခင်တောင်တက်တစ်ခုတွင်အမောဆိုကဆုံးရှာလေသည်လာဘူးသည်စိတ်ပြက်ပြက်နှင့်မြမပြည်သည်သို့ပြန်လာလေသည်အရင်ကမှဘင်္ဂလားတွင်မနေလိုရသည့်အထဲတွင်ယခုလိုသူတယောက်တည်းသွားရမည်ဆိုတော့သူမသွားခြင်းမတော်လို့တော့ဘင်္ဂလားမှာဆိုရင်အစာငတ်တာတို့အထီးကယုံတို့နှင့်တွေ့ကအတိဒုက္ခရောက်ချင်ရောက်နိုင်သေးသည်မြမပြီမှာဆိုရင်ထမင်းတော့စားရသေးသည်ဟုတွက်မိသည်အမှန်အားဖြင့်လေချောင်းချောင်းလဲလဲစားရ၍ဖြစ်ပွားဖြစ်နိုင်သည့်စကြက်တွေအများကြီးရှိသည့်မြမပြီကိုလာဘူးခင်တွယ်သည်မြမပြီတွင်နေလိုသည်လာဘူးသည်အုံနေရန်ကိုစောင်း၍မိလိုက်သည်နေမှာကျဲကျဲတော့ပူရုံးပင်ရှိသေးသည်မလန်းမကန့်တွင်စီ၍စိုက်ထားသောကားများကို၎င်းအယောင်တွင်တဖိတ်ဖိတ်လက်ကလေးလှုပ်တိုင်းကစားနေသည့်ခန်းစည်းအစိမ့်နုကလေးများဖြင့်ခန်းညားလာသည့်ဟိုတယ်ကြီးကို၎င်းကြည့်မိသည်လူကုန်တန်းကလားနှစ်ယောက်ကားပေါ်မှဆင်းလာကြသည်လာဘူးသည်သူ့ဖြစ်စဉ်တွေကိုစဉ်းစားမိနေ၍အနားရောက်လာသည်ကိုမသိလိုက်ဟေးဟုခေါ်လိုက်မှသူတို့အနာတို့ထပြေးမိသည်အနာတို့တွားရက်တော့လဲဘာမှမပြော၍အမိန့်ကိုနာခံရန်ရက်နေသည်ကလားနှစ်ယောက်သည်ကားနာတွင်ရက်ခါစကားကောင်းလျက်ရှိသဖြင့်သူတို့ခေါ်သည့်လာဘူးကိုပင်မေ့နေကြသည်အိုက်စေးဒက်စ်ကချန်ဒရာရဲ့သမီးနဲ့တောင်းတော်မလို့ဆိုကလားတစ်ယောက်ကသူ့အဖော်ကိုမေးသည်အလကားပါဗျာသူတို့ဟာကတိတ်မသေးကြပါဘူးတော်တော်ရှိရှိထွေထွေဖြစ်နေတယ်
ဘယ်လိုလဲဗျ ဒက်စ် နဲ့အရင်ကစိစက်ထားတာဗျ နောက် ဒက်စ်ကသူ့အလုပ်အကိုင်တွေပြက်သွားတော့ဟိုကခက်အင်အင်လုပ်နေတာပေါ့ အစတုန်းကဒက်စ်ကတော်တော်ချမ်းသာတာကိုဗျ ဟိုအဲ့ဒီတုန်းကများစတူဒီဘေကကားကြီးစီးပြီးတအိမ်နဲ့တအိမ်ရွှေလန်းငွေလန်းဖောက်တယ်လို့ပဲ နောက်တော့ဒက်စ်ဓမြတိုက်ခံရရောပစ္စည်းတွေလည်းအကုန်ပြုတ်အဝတ်တထည်ကိုတစ်ခုနဲ့သာကျန်တော့ဟိုကငင်းပြီးတီးပြင်ကောင်တယောက်နဲ့တွဲနေတာပေါ့စိတ်ဆက်ထားတာကရောစိတ်ဆက်တာကစိတ်ဆက်တာရှိတာပဲဗျဒက်စ်မှာပစ္စည်းတွေပြုံးပြီးတော့တရားဆွဲလဲဘယ်သူနိုင်မှာလဲကောင်မအဖေဘက်ကနိုင်မှာပေါ့လက်ထိုးရင်ခမရတရားသူကြီးဘာခံနိုင်ဦးမှာလဲပြီးတော့ဆက်လာဘူးကကြောက်ကြောက်ရွံ့ရွံ့ခေါ်လိုက်၍သူတို့နှစ်ဦးလှည့်ကြည့်ကြသည်အေးဒီကားကိုကြည့်ထားစမ်းဟုလှည့်ပြောလိုက်ကဟိုတယ်ပေါ်သို့စကားတပြောပြောနှင့်တက်သွားကြသည်လာဘူးသည်သူတို့နှစ်ဦး၏အင်္ဂလိပ်ကုတ်အင်းကြီးများနှင့်လေစီးအစင်းလေးတွေကိုမျက်စိထဲတွင်မြင်နေလေသည်လာဘူးသည်ဆောက်ပုံးရှိတွင်ပြန်၍ထိုင်ရင်းကားလေးကိုကြည့်ကတည်ရီယုံမိလေသည်ဗမခေဟန်တာဝရီနေ့စဉ်သတင်းစာအရေးပေါ်ညနေသတင်းစာမြန်မာသတင်းစာရောင်းသူတို့အော်တန်ကြမှာသူ့ရှိစာအုပ်ပုံတွင်တင်ထားသောယနေ့ထုတ်သတင်းစာများကိုအမှတ်ရတော့သည်အင်းသတင်းစာရောင်းရအောင်မှာပါလားသူသည်သတင်းစာကိုခောက်၍လက်မောင်းပေါ်တွင်တင်ရင်းလက်တစ်ဖက်ကသတင်းစာကိုမြောက်ကလာသမျှလူတိုင်းအားအော်၍ရောင်းသည်နယူတန်ကိုဘာမင်းကိုလာဘူးသည်မြန်မာစကားကိုရေးရဲလေလေပြောတတ်လေပြီဘင်္ဂလားမှာဆိုရင်သူ့လိုအောက်တန်းစားမှာသတင်းစာရောင်းဖို့မဆိုရနဲ့တိတက်အောက်တန်းကြသောအလုပ်မျိုးကိုတောင်ရကြင်မှရပြီမည်နဝါခါလီနယ်အငတ်ဘေးတုံးကပါသွား၍လမ်းဘေးမြောင်းထဲတွင်တော်လကောင်အသက်ဆုံးရှုံးခဲ့ကောင်ဆုံးရှုံးခဲ့ပေလိမ့်မည်ခုတော့သူ့အဖို့ချက်ပါတီကိုစားကလမ်းဘေးပလက်ဖောင်းကောက်ရိုးမှွေရထက်တွင်ကောင်းကောင်းကြီးအိတ်နိုင်ပေပြီပြီးတော့မြောင်များစွာသောအင်္ဂလိပ်စာအုပ်တို့ကိုလည်းပိုင်ဆိုင်သူဖြစ်လေသည်သူ့စာအုပ်များမှာအချို့ဟောင်းနှွမ်းလာပေပြီထိုစာအုပ်များမှာသူ့အဖေဒရဝံလုတ်တီတိုက်မှဂျေးရက်တို့ဖတ်ကြသောအင်္ဂလိပ်စာအုပ်များအင်္ဂလိပ်ပြန်၍ဝင်လာတွင်အိမ်တိမ်မှရလိုက်သောအင်္ဂလိပ်လိုရေးထားသည့်နိုင်ငံရေးစာအုပ်များဖြစ်ပေသည်ဒီစာအုပ်တွေကိုသူပါစာအုပ်မှန်းလည်းမသိဘာလို့ရေးထားမှန်းလည်းမသိတို့ရတွင်ဒီစာအုပ်တွေမှာသူ့အဖို့ငွေတို့ကြီးဟုပင်ထင်မိသည်အ ਨੇ ဆုံးညဆိုရင်ထိုစာအုပ်များကိုခေါင်းပေါင်းနှင့်ထုတ်၍ခေါင်းအုံလောက်ရသေးသည်ထို့ကြောင့်ဒီစာအုပ်တွေသာလျှင်သူ့အဖို့အဖော်ဖြစ်သည်ဒီစာအုပ်တွေသာလျှင်သူ၏ဝမ်းရည်ကိုထိမ့်ပေးသည့်ယရနာများဖြစ်သည်အ ਨੇ ဆုံးပိုက်ဆံမရှိလျှင်ဒီစာအုပ်တွေကိုကလာသို့မဟုတ်မြမကြည့်ရတဲ့အိမ်တွေကိုတွားပြီးရောက်လျင်ဖတ်ဖို့မဟုတ်တော့အလှထားဖို့စီပေါ်ပေါ်နဲ့ဝယ်ယူပေးလိမ့်မည်အကိုသတင်းစာအကိုစာအုပ်တွေလည်းရှိတယ်သူသည်စာအုပ်ပုံရှိတွင်ရက်လာတော့လူရွယ်နှစ်ယောက်အားဖိတ်ခေါ်သည်ဒီဟာတွေကဘယ်လောက်လဲအဲ့ဒီစာအုပ်တွေကငါးမူပါဆက်ဒါကတစ်ချက်ဒါတွေကတစ်ချက်ခွဲသူသည်စာအုပ်တွေကိုပြနေသည်စာအုပ်ကောင်းသည်မကောင်းသည်ကိုသူမသိသူ့အဖို့တွင်စာအုပ်အထူးကြီးတွေကိုဈေးအများဆုံးထား၍စာအုပ်အပားကိုဈေးပေါ်ပေါ်နှင့်ရောင်းသည်ဒီစာအုပ်ငါးအုပ်ယူမယ်အဖိုးကြီးလေးချက်လုပ်ပါမလျှော်ဘူးကိုဒါကတခွန်းနဲ့ပဲပြောတာပါလေးချက်ခွဲလုပ်ဗျာပြောပြောဆိုဆိုကြက်တန်လေးရွက်နှင့်မက်ဆေ့နှစ်ဆေ့ကိုထုတ်ပေးပြီးနောက်ထွက်သွားကြသည်လာဘူးသည်မကြေမနက်နှင့်ပင်ပတ်စံကိုကောက်ယူလိုက်သည်တို့ရရင်သူ့အဖိုးတော့ဒီလေးချက်ခွဲသည်စာအုပ်ထက်ပင်အရာရောက်လေသည်ဒီလေးချက်ခွဲနှင့်သူ့အိတ်ထဲ၌ပိုက်ဆံသုံးမှတ်ပါပေါင်းငါးချက်တက်မှတ်သည်သူ့အဖို့များစွာသောအတပြားတို့ဖြစ်လေသည်သူသည်ပိုက်ဆံကိုအဝတ်တစ်ခုနှင့်လိန်ကခါးကြဲထဲတွင်ထိုးထားလိုက်သည်ဤမြသောအတပြားသည်တောင်ကုတ်ကိုဖြတ်ကအိန္ဒိယသို့ပြေးစဉ်အခါမှလွှဲ၍တစ်ခါမှမကင်ဘူးကဲဟုဆိုနိုင်လေသည်ညအဖို့ဆိုလျင်သူ့ခေါင်းအုံတို့သည်လေဥစာအတွက်နှိမ့်ကြသွားတော့လေသူတွင်လေးချက်ခွဲမြသောအသည်ပြာသည်တိုး၍ချမ်းသာလာလေပြီတို့ရတွင်ဘာပဲဖြစ်ဖြစ်သူသည်ငါးချက်လေးပဲမြသောအသည်ပြာကိုပိုင်ဆိုင်သူဖြစ်ပေပြီ
နောင်တွင်ဤအရင်ပေါ်မှအမျက်အစွန်းတို့ထွက်လာမည်မဟုတ်ပါလောယနေ့ညအဖို့လာဘူးသည်သူ့ဆက်ရာကိုရှာရလေသည်ခါတိုင်းပန်းဆိုးနဲ့တိုက်ပြီးချောင်ကြကြတွင်အိပ်သည်ဒီနေ့ကျတော့ဒီလိုနေရာတွင်သူအိပ်၍မဖြစ်တော့သူသည်အတပြား၅ချက်၄ပဲပိုင်သူဖြစ်လာ၍ဒီလိုချောင်ကြသောနေရာတွင်အိပ်မဖြစ်တော့တကယ်လို့များလာလို့ရင်ခက်ရကြီးသူသည်အတပြား၅ချက်၄ပဲကြောင့်လူစီသောပလက်ဖောင်းပေါ်တွင်အိပ်ရပြီတော့မည်သူသည်စာအုပ်ထုတ်ကိုခေါင်းပေါ်ရွှဲရင်စူးလီဖျားလန်းဘိုက်စကုတ်ယုံများဘက်သို့ရောက်လာခဲ့သည်ရေခဲရောင်းသူတို့အော်တန်ကားတန်လူတန်တွေဖြင့်ညံနေသည်တို့ရာတွင်သူ့အဖို့သည်ဒီလိုစူးတန်ညံတန်များကြမှကြားရသောမလက်မကန်ကလားပိုင်စကုတ်ယုံမှချိုအေးသောကလားတချင်းတန်သည်နာပြောွယ်ရှိလာသည်ဒီနေရာမှာပဲအိမ်မှာပဲလीသူသည်မိရထားယုံကြီးရှိပလက်ဖောင်းဘေးတန်ဝင်းထရန်သားတွင်သူ့စာအုပ်ကိုချလိုက်သည်အိတ်တော်မီးဟုအထုပ်ကိုမိလိုက်၏ဟေ့ခွေးကလားသူများကောင်းရင်ကသွားငှက်ဆိုးထူးတန်ကြောင့်လန့်ဖြန့်သွားသည်အကူနဲ့အဝေးကြီးကိုအောင်မကလားကသူများနေရာလဲယူသေးရဲ့လာဘူးသည်တော်တော်စိတ်ပြတ်သွားသည်ပလက်ဖောင်းရောအကျယ်ကြီးရှိပါလေရဲ့ပလက်ဖောင်းကိုပင်နေချဲ့လိုက်ကြသည်သည်တွားတွားမလာနဲ့ငေါ့လွတ်လိုက်သည်လာဘူးသည်အထုပ်ကိုရွှေ့ကကွန်တီနင်တယ်ဘေးတွင်နေရာယူလိုက်သည်သူသည်ပလက်လန်ကစာအုပ်ထုပ်ကိုခေါင်းအောင်လိုက်သည်ယနေ့ငွေ၄ချက်၈ပဲကိုရလိုက်ပြီမနေ့ပြန်ပလက်ဖောင်းပေါ်တွင်ချရောင်းကစာအုပ်တွေကုန်ပြီရောင်းရငွေနှင့်ဆိုလျင်အရင်တော်တော်ရှိလာပြီစာအုပ်တွေကုန်လျင်အ ਨੇ ဆုံးငွေ20အစိတ်လောက်တော့ပိုက်မိပြီနောက်ငွေရင်းအနှဲငယ်ရှိလျင်ကွန်းရဆိုင်ထောင်ပြီသူ့အဖို့မြမပြီမှာနေရသည်မှာအမျက်ကြီးဖြစ်သည်ဆုံးရှုံးစရာဟူ၍ဘာမှမရှိသူသည်ရှေ့ရေးကိုတွေ့ရင်အိပ်ပျော်သွားသည်နောက်တနေ့နေကြီးပြူလာသည်နှင့်လာဘူးသည်စာအုပ်ထုပ်ကိုပတ်၍ထွက်ခဲ့သည်ပထမဆုံးချပါတီစားကလူအစီဆုံးဒါလဟိုစီလန်းမဟာဗန်နူလာလမ်းတော်တွင်သူ့စာအုပ်ထုပ်ကိုဖြည့်ပြီးနောက်ပလက်ဖောင်းပေါ်တွင်အခန့်သာချထားလိုက်သည်စာအုပ်များကိုတဥချင်းဖုံတော့ကကြကြနနကြီးခင်းထားသည်ဒီလိုဆိုတော့သူ့ကိုယ်သူအတပြား၅ချက်ခွဲနှင့်စာအုပ်ဆိုင်ကိုပိုင်သူပါတကားဟုသိမြောက်မိသည်ဒီနေ့ဒီစာအုပ်တွေတဲက10အုပ်လောက်ရောင်း3ရက်လောက်ရှိရင်စာအုပ်တွေအကုန်အရင်တွေစုမိအမျက်တွေရသူ့တွက်ကိန်းနဲ့သူကြည်နူးနေသည်တို့ရာတွင်မနေ့17နာရီလောက်အထိစာအုပ်ဝယ်သူဆို၍တယောက်မျပေါ်မလာသည်လမ်းသွားလမ်းလာလူတွေကသူ့ကိုယ်တောင်မျက်စောင်းထိုးသွားကြသည်ဟုပင်ထင်မိသည်ထင်ရုံသာမဟုတ်တကယ်ပဲမျက်စောင်းထိုးသွားကြသည်အဘဲကြောင့်ဆိုသောသူ့ရှေ့ရှိစာအုပ်တို့မှာတအုပ်စီဖြန့်ခင်းထား၍ပလက်ဖောင်းတွင်ရှုပ်ရှက်ခတ်နေသောကြောင့်ဖြစ်သည်လာဘူးသည်သူ့စာအုပ်ဆိုင်ကိုသာကြည့်၍ကြည်နူးနေမိသည်စာအုပ်တွေရောင်းရလျင်အိုသူ့ထင်ခြင်းနှင့်သူသာပြောရသည်ဟေ့ကလားအပနာလာဘူးသည်သူ့စိတ်ကူးနှင့်သူယူနေစဉ်ခေါ်တန်ကိုမကြားလိုက်ကြားသလိုလိုရှိတော်လဲသူ့နာမည်အပနာမဟုတ်၍မထူလိုက်ဟေ့ကလားကြီးခေါ်နေတာမကြားဘူးလားဦးချောင်ချောင်နဲ့လှည့်ကြည့်လိုက်ရာယူနီဖောင်းဝတ်ထားသောမြူနီစပယ်ပလိတ်နှစ်ယောက်သူ့ဘေးတွင်ရက်ခါစာအုပ်တွေကိုကြည့်နေသည်ခေါ်တာမကြားဘူးလားနားပင်နေသလားဆက်ဘာလို့ကျင်တယ်လဲဆက်ဘာမှမလို့ကျင်ဘူးခမရလမ်းမေးပလက်ဖောင်းမှာဆိုင်တွေမခင်းရဘူးဆိုတာနားမလည်ဘူးလားမခင်းပါဘူးဆက်မခင်းလို့လားဒီမှာလမ်းသွားလမ်းလာတွေအနောက်ရက်ဖြစ်တယ်ခမရဒံငွေဆောင်ပါပြီးတော့နောက်လဲဒီလိုမရောင်းနဲ့ဒံငွေဒံငွေဆိုဒီမှာသူတို့ကိုငွေစပေးရတော့မည်ဥပဒေအရဒံဆောင်ရမည်မဆောင်ရမည်ကိုလာဘူးမသိတို့ရာတွင်သူ့လက်ထဲမှုသူ့ပွားထဲမှာငွေစကိုပေးလိုက်ရမည်မှာသိကြပေပြီအကိုပတ်စံမရှိပါဘူးဆက်လာဘူးသည်မူသားတုံးလိုက်သည်နောင်လည်းဘူးလေမရှိရင်ကတ်လိုက်ခဲ့ခတ်ပြီးဥပဒေကပတ်စံမပေးနိုင်ရင်ထောင်ထဲမှာနေရသည့်အကြောင်းကိုသူအခုမှနားလည်ပြီထောင်ဆိုဒီမှာအင်မတန်ကျဉ်းကျဉ်းတဲ့
မစင်နဲ့ကျင်ငယ်နှန်းတို့ဖြင့်နန်းစော်လာသည်ဟုကြားဝူသည်မတတ်နိုင်ငွေကိုပင်ပေးရတော့မည်အကိုငါမှုယူပါဆက်အောက်မှာအစိုးရကိုများအဖေအောက်မေ့နေသလားတယောက်ကသူ့ကိုငေါက်သည်တယောက်ကမူသူ့စာအုပ်တွေကိုရှောက်ကြည့်အားဟေးဟိုမသူ့စာအုပ်တွေကိုလက်ညှိုးထိုးပြသည်သူ့မှာအကြီးအကဲနဲ့တူသည်ခါတွင်ချောင်းလုံးမျိုးကြီးထိုးထားသည်အဖိုးကြီးဒီစာအုပ်တွေဘယ်ကရသလဲဆက်တခင်အိမ်ကပါဆက်ဘယ်တခင်လဲအခုဘင်္ဂလားပြန်သွားပြီဆက်မရှိတော့ဘူးဆက်ဒါကွန်မြူနစ်စာအုပ်အစိုးရကတိန်းနေဟုရဲပလိမင်းကဆိုသည်ကွန်မြူနစ်စာအုပ်ဆိုပါလားကွန်မြူနစ်စာအုပ်ဆိုသည်မှာဘာကိုခေါ်ပါသနည်းလာဘူးအဖိုးကွန်မြူနစ်ဆိုသည်မှာဘာကိုခေါ်သည်မသိစာအုပ်မှာအတူတူကြီးပင်ဖြစ်သည်တခုတော့ရှိသည်အယုတ်ပါသည့်စာအုပ်နှင့်မပါသည့်စာအုပ်ကိုတော့လာဘူးကောင်းကောင်းသိသည်အဖိုးကြီးဦးကြောင်ကြောင်နဲ့လာဒီစာအုပ်တွေယူပြီးကတ်လာဖို့လေကတ်ဆိုသည့်စကားကိုတခါပြောပြန်ပြီကတ်ဆိုသည့်စကားကိုကြားလိုက်သူ့ပဝါထဲမှငွေစတွေထွက်ထွက်သွားရသည်ကဲကဲအဖိုးကြီးစာအုပ်တွေထုတ်ပြီးလိုက်ခဲ့ပြီးတော့ပလက်ဖောင်းပေါ်မှာစာအုပ်ချရောင်းတဲ့အတွက်ကတန်ငွေ၅ချက်ဆောင်ခုစာအုပ်တွေ့တာကကတ်လိုက်ခဲ့ပြီတော့လာဘူးသည်မျက်ရည်တွေပင်ကျလာသည်တသက်လုံးတဦးတည်းပိုင်ခဲ့သောငွေ၅ချက်မြသောအတပြားသူဤနောင်ရေးအတွက်အားကိုးရသည့်ယရနာထိုအရာများအကုန်ဆုံးရှုံးရလေပြီသူသည်စာအုပ်ထုတ်ကိုခေါင်းတွင်ရွက်ခါပတ်စံထုတ်သောပေါ်ပါကလေးကိုဖြန့်လျက်မျက်ရည်ကိုတုံရင်ပလိတ်နှစ်ယောက်ဤနောက်သို့လိုက်လာခဲ့လေသည်တာယာမဂဇင်းအတွေ့အလီအမှတ်25 February 1950